အားလုံးမင်္ဂလာပါဒီမနေ့မှာအခုချိန်ဟာအကောင်းဆုံးချိန်ဖြစ်တယ်ဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်အနေနဲ့အားပေးတိုက်တွန်းလိုပါတယ်ကောရိန္သုဩဝါဒစာပထမဆောင်ခန်း1အငယ်25ကိုဖတ်ရအောင်ဖယားသခင်၏မိုက်မဲခြင်းရာသည်လူတို့၏ပညာထက်သာ၍ပညာရှိ၏ဖယားသခင်၏အားနည်းခြင်းရာသည်လူတို့၏အစွမ်းထက်သာ၍အစွမ်းရှိ၏ဤကြမ်းချက်အဖြစ်တဲ့တို့ကိုဖပါကြောင်းကြီးချပေးပါစေ။ဖယားဟာချက်ချင်းမေတ္တာနဲ့ပြည့်ဝရုံမကပဲတီးခံတဲ့စိတ်ရှိတဲ့ဖယားဖြစ်တယ်။တခါတလေကျွန်တော်တို့အနေနဲ့ဘာနဲ့တူလဲဆိုတော့ကလေးဆိုးတွေနဲ့တူတယ်။နော်ကျွန်တော်တို့အနေနဲ့ဖယားရှစ်မှာဆိုးတယ်။ဖယားကိုကျွန်တော်လိုချင်တဲ့အရာတောင်းတယ်။ဖယားကျွန်တော်တို့တောင်းတာကိုကျွန်တော်ချက်ချင်းရချင်တယ်မရတဲ့အခါမှာကျွန်တော်တို့ဖယားကိုစိတ်ကောက်တတ်တယ်။ဒါပေမဲ့ဖယားဟာကျွန်တော်တို့ကိုချစ်တုံးပဲဖြစ်တယ်ဆိုတာတွေ့ရပါတယ်အဲ့အတွက်ကြောင့်ဖယားဆိုတာကျွန်တော်တို့တွေးတာထက်ပို့ပြီးတော့ကောင်းတဲ့ဖယားဖြစ်တယ်ဆိုတာကျွန်တော်အနေနဲ့တွေ့ရပါတယ်ကျွန်တော်စုတောင်းတဲ့ကာမတခါတလေချစ်ချင်းဖယားကနားထောင်စေခြင်းနဲ့ဖယားကပေးစေခြင်းနဲ့ဒါပေမဲ့ဖယားအနေနဲ့ကျွန်တော်တို့ဘဝအသက်တာကိုအစအဆုံးပတိကားချက်ကြီးတစ်ခုလိုမြင်တဲ့အတွက်ကြောင့်ကျွန်တော်တို့ဆုတောင်းတဲ့ခါမှာကောင်းတာကိုပေးတယ်။တချို့အနေနဲ့ကျွန်တော်တို့အတွက်မကောင်းဘူးဆိုရင်မပေးသေးဘူးဆိုတာတွေ့ရပါတယ်။အဲ့အတွက်ကြောင့်တခါတလေကျွန်တော်တို့ဆုတောင်းတာရတဲ့တခါတလေမရ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့တောင်းတဲ့ဆုဟာကောင်းလားမကောင်းလားဆိုတာတောင်းမှကျွန်တော်တို့မကြည့်သိဘူး။အကယ်၍ကျွန်တော်တို့တောင်းလို့ဖရာကချက်ချင်းပေးတယ်မယ်ဆိုရင်ကျွန်တော်တို့အတွက်ဆင်းရဲဒုက္ခခံစားနိုင်တဲ့အရာဖြစ်တယ်ဆိုတာဖယားကသိတဲ့အတွက်ကြောင့်မပေးတဲ့ချိန်လည်းရှိတယ်ဆိုတာကျွန်တော်တွေ့ရတယ်အဲ့အတွက်ကြောင့်เนาะကျွန်တော်အနေနဲ့တခါတလေလိုတာအားလုံးလိုချင်တာအားလုံးကိုတောင်းတယ်ဒါပေမဲ့ဖယားအနေနဲ့ကျွန်တော်လိုအပ်တဲ့အရာကိုလိုအပ်တဲ့ချိန်မှာပေးတယ်ဆိုတာကျွန်တော်အနေနဲ့တွေ့ရပါတယ်အဲ့အတွက်ကြောင့်အမှန်တရားပါလဲဆိုတော့ကျွန်တော်လူသားဆိုတာအနီးမုံကျွန်တော်တို့မနဲ့ဖန်ပါဖြစ်မလဲတပည့်ခါပါဖြစ်မလဲဆိုတာတောင်ကျွန်တော်တို့မသိတယ်လို့ဖြစ်တယ်။ကျွန်တော်တို့ဆုတောင်းတာတောင်ကျွန်တော်တို့မသိဘူးဆိုတာတွေ့ရတယ်။အဲ့အတွက်ကြောင့်ဖယားအနေနဲ့ကျွန်တော်တို့တောင်းတဲ့ခါမှာကျွန်တော်တို့အတွက်အကောင်းဆုံးကိုပေးတယ်ဆိုတာတွေ့ရတယ်။ကောလောသဲဩဝါဒစာခန်းကြီးလေးအငယ်16မှာငါဤဖယားသခင်ဒီဘုံအာနုဘော်၌စံပယ်တော်မူသောစီးစိမ်ရှိသည့်အတိုင်းတင်တို့အလိုရှိသည်မြတ်တို့ယေရှုခရစ်အဖင်ပြည့်စုံစေတော်မူလိမ့်မည်။ဖယားဆိုတာဘုံအာနုဘော်နဲ့အပြည့်ပဲသူ့မှာအရာရာအလုံးရှိတဲ့အဲ့အတွက်ကြောင့်ယေရှုခရစ်မှာကျွန်တော်တို့တောင်းတဲ့အရာအလုံးဟာဖယားအလိုတော်နဲ့ညီမယ်ဆိုရင်ဖယားကကျွန်တော်တို့ကိုမပေးနိုင်တာမရှိဘူးမပေးချင်တာမရှိဘူးဆိုတာကျွန်တော်ဒီနေ့တွေ့ရပါတယ်အဲ့အတွက်ကြောင့်ဖယားရဲ့ချစ်ခြင်းမေတ္တာဟာကျွန်တော်တို့တွေးနိုင်တာထက်ကျွန်တော်တို့ပြောနိုင်တာထက်ကျွန်တော်တို့စာအဖြစ်ဖွင့်နိုင်တာထက်ပို့ပြီးတော့ကြီးမားတယ်ဆိုတာတွေ့ရပါတယ်ဖယားဟာအင်မတန်မှကြီးမားတဲ့ချစ်ခြင်းမေတ္တာနဲ့ကျွန်တော်တို့ကိုချစ်တဲ့အတွက်ကြောင့်အထူးသဖြင့်သူ့ရဲ့ကျေးဇူးတော်သူ့ရဲ့ကရုဏာတော်နဲ့เนาะဒီနမိတ်လက္ခဏာပြပြီးတော့ကျွန်တော်တို့ကိုချစ်တယ်ဆိုတာတွေ့ရပါတယ်အဲ့အတွက်ကြောင့်ဒီနေ့မှာဖယားတခင်ကျွန်တော်တို့ကိုကြီးမားသောချစ်ခြင်းမေတ္တာနဲ့ချစ်တယ်တားသမီးချစ်တယ်လို့ချစ်တယ်ဒါပေမဲ့စုတောင်းတဲ့အခါမှာကျွန်တော်တို့ချက်ချင်းရတာရှိတယ်မရတာရှိတယ်ဆိုတာဖယားကကျွန်တော်တို့အတွက်ရေရှည်ကိုတွေ့တဲ့အတွက်ကြောင့်ကျွန်တော်တို့အတွက်ကောင်းတာကိုလိုအပ်တဲ့ချိန်မှာပေးပြီးတော့ကျွန်တော်တို့အတွက်မကောင်းတာကိုမပေးသေးတာဖြစ်တဲ့ကြောင်းဒီနေ့မှတွေ့ရပါတယ်အဲ့အတွက်ကြောင့်ဒီနေ့မှဖယားရဲ့ချက်ချင်းမေတ္တာကိုပုံမူနားလည်နိုင်အောင်သင်တို့ကိုဖယားကောင်းကြီးချက်ပေးပါစေတခါတလေစုတောင်းတဲ့အခါမရဘူးဆိုရင်ကိုယ်အတွက်အချိန်မတန်သေးဘူးဖြစ်တဲ့အတွက်ကြောင့်ဖယားကချစ်ချင်းမေတ္တာအားဖြင့်မပေးသေးဘူးဆိုတာကျွန်တော်တို့နားလည်တတ်ဖို့တင်တို့ကိုဖဖယားကောင်းကြီးချပေးပါစေ။ဆုတောင်းရအောင်။ကောင်းကင်ဘုံ၌ရှိတော်မူသောမေတ္တာရှင်ဖ။ကိုရောရှင်၏ချစ်ချင်းမေတ္တာတွေကြီးမားပါ၏။ကိုရောရှင်သည်အစနဲ့အဆုံးမြင်နိုင်သောဖယားဖြစ်ပါ၏။ထို့အတွက်ကြောင့်တခါတလေကျွန်တော်တို့ဆုတောင်းတော့ကကျွန်တော်တို့ဆုတောင်းချက်တွေကျွန်တော်တို့အတွက်အကောင်းဆုံးမဟုတ်ကြောင်းကိုရောရှင်သိတော်ကြောင့်မပေးပါ။တို့တော်လည်းလိုအပ်သောအရာများကိုပေးပါ၏ထို့အတွက်ကြောင့်ထိုအရာအားလုံးနားလည်ပြီးကြားမှချင်းအတွက်ဆုတောင်းတော်ခါဖြစ်စေပ
Pinya ye to suit down dog up, you say. Ain't Tom Pet to suit down dog up, you say. We ye jet to suit down dog up, you say. General to a Guroshin. A council page on go tishi nale, let can be. Guro bondo go chimon name boya. General Alongo Gangi Chabiro Muba, Credo in Amado up, you the limits or suit down by pa. Amen.